อาล่ะมิงลาวะทีนี้มารอจนเราไก่หม่อวอยีเลยพะยาโอจนมีดาสุเนี่ยอตุดูก็มาဖြစ်ไปพี่ก็ชะชั้นโดเลยไปบ่เนาะอะกูก็รอเราอสตั้วบ่เปียเสดิบาบิเออตั้วเลยอ่ะ Let's go โอเคดัดเลยก็ยောက်มาบิครับยาเออเราไอ้เฉ็บบุไอ้เฉ็บบุบ่เนาะตะนี่เนาะก็เลยยังตื่นดีบ่กล้าเข้าดาเว้ยยาไฮเฟรนด์ไฮโอเคကျွန်တော်တို့မနက်စာ breakfast စားဖို့ sign the sign ကိုတွားခဲ့ပါတယ်ပပနဲ့မမကပေပြုံနံပြားနဲ့ရူဘီချက်ချင်းကတော့ဘိုင်းမစားဘူးဆိုပြီးတော့နံပြားကြီးရှဲတီးနေပါတယ်ဗျဖြစ်နေတဲ့ရုပ်ကတော့ဘရူတို့ပဲကြီးလိုက်ပါတော့ဗျာစားပြီးတော့ကျွန်တော်တို့ဆက်လက်ခရီးဆက်ခဲ့ပါတယ်ဒါတော့မဟာဗတ်တူလာတထားကြီးပါတော်တော်လေးမြင့်ပြီးတော့တော်တော်လေးခမ်းနားပါတယ်ဒီလိုမျိုးမိသားစုနဲ့ခရီးထွက်ရရင်ကျွန်တော်ကအမြဲပျော်နေပါတယ်အောင်းမယ်လေးတေးပါပြီဗျอ๋อดีแช่ๆเนี่ยดีตะดาတော့ญี่ปุ่นနိုင်ငံเนี่ยမြန်မာနိုင်ငံပူးပေါင်းတဲ့အနေနဲ့စောက်လုပ်ထားတဲ့တရားဖြစ်ပါတယ်ကဲအခုဆိုရင်တော့တန်လိမျိုးတဲကိုစတင်ဝင်ရောက်ပါပြီဗျကျွန်တော်တို့သွားတော့ကတဆောင်တိုင်းလာပြည့်နေဆိုတော့ပွဲစီတန်းကြီးတွေရောလူတွေရောပျော်နေတာမြင်ရတော့ကျွန်တော်လည်းပျော်မိပါတယ်ဗျကြိုက်ခောက်ဖေးရရှိမှာအလှကံကိုလည်းလှခဲ့တယ်ပေါ့နော်ကျွန်တော်ဟိုတနေ့တော့ live ပေါ်မှာတွေ့တာဒီချင်းတေးတဲ့ကတကောင်ကဘေးကိုစောင်းနေတယ်တဲ့ဘရိုတော့ဘလို့မြင်လဲ comment မှာမန်းခဲ့ပါအောင်နော်အဲ့လိုနဲ့ဆက်သွားရင်ကြောက်တမ်းမြို့တဲ့ဝင်လာပါပြီခင်ဗျာအခုနဘရိုမြင်ခဲ့တာတော့ကျွန်တော်ဖျားမရောက်ခင်ပွဲစီတန်းကြီးပဲဖြစ်ပါတယ်တော်တော်လေးစုံနေပြီးတော့ဘေးဘက်မှာကြည့်လိုက်ဖျားကိုလည်းမြင်ရပေါ့နော်အခုကတော့ဖျားမှာကတ်လူဖို့ရက်တွေထီးတွေဝဲယူနေတာဖြစ်ပါတယ်နောက်ပြီးတော့အထဲဆက်သွားရင်လည်းဈေးတန်းကြီးတစ်ခုရှိသေးတယ်ပေါ့နော်ဒီမှာဈေးတန်းကြီးတော်တော်စုံပါတယ်အဲ့ဒီလိုနဲ့ကျွန်တော်တို့ဖျားဘော်တက်ဖို့ဆက်ပြီးတော့ရှောက်ခဲ့ပါတယ်ကျွန်တော်တို့ဖျားဘော်သွားဖို့ကလှေလူတယ်ပေါ့နော်အဲ့ဒါကြောင့်လှေတစီငှားပြီးတော့ကျွန်တော်တို့ဖျားဘော်တက်ခဲ့ပါတယ်အေးဘောတက်တော့ထုံးစံအတိုင်းမှာမကြောက်နေတာပေါ့ဗျာလီဒီယာအရင်ကြီးမကြီးပေမဲ့နေလို့ထိုင်လို့တော့ကောင်းပါတယ်ဒါကတော့ကျွန်တော်တို့စီမဲလှေကြီးပါအဲကျွန်တော်ကတော့အမြဲအဲ့မှာလက်မထောင်နေပါတယ်ခင်ဗျာဖះရည်မင်တော်ကိုနင်းလိုက်တာနဲ့တပြိုင်နက်စိတ်ထဲအေးချမ်းပြီးတော့စိတ်အမောတွေပြေပြောက်သွားပါတယ်ရဖူးလို့လဲပြီးတော့ကျွန်တော်တို့ရေကန်မှာရှိတဲ့ငါးလေးအစာကျွေးခဲ့ပါတယ်အဲ့ဒါလဲပြီးတော့ကျွန်တော်တို့နောက်တနေရကိုခရီးဆက်ဖို့တွားခဲ့ပါတယ်နောက်ပြီးတော့အေးဆိုင်လေးမှာကျွန်တော်ကရေခဲမုတ်စားပြီးချက်ချက်ရေခဲကြောင်စားပါတယ်အဲ့ဒီကခွေးလေးလေးချစ်စရာလေးပါကျွန်တော်တို့သွားမယ်နောက်တနေ့ကတော့ပီလက်ခတ်ဖရာကြောင်ဝင်ဖြစ်ပါတယ်လာရောက်တဲ့သူတွေများပြီးစူတောင်းတွေလည်းပြေးလို့အရန်ကိုတကူးကြီးတယ်လို့ပြောကြပါတယ်ဒီဖရာကြောင်ကို1867မှာစတင်တည်ထောင်တယ်လို့သိရပါတယ်တိဆောက်သူရဲ့နာမည်ကတော့ဥပုကူးစာမိပါဘာတွေစူတောင်းလို့ရလဲဆိုတော့ကိုယ့်ရဲ့ရည်ရွယ်ရာပေါ့နော်ဥပမာပညာရေးအခြေရေးစီးပွားရေးစတဲ့ဖြစ်မှာအဲ့ဒီအထင်းမှာဆိုရင်နော်ဟိန္ဒူဖျားဖြစ်တဲ့အတွက်ဟိန္ဒူနဲ့ပတ်သက်တဲ့ဖျားတွေရှိမယ်နောက်တစ်ခုထူးဆန်းတာကကျွန်တော်တို့ဟိန္ဒူဘာသာဝင်မဟုတ်ဘဲနဲ့တခြားဘာသာဝင်တွေလည်းလာရောက်လေ့လာတာမို့လို့တော်တော်တကူးကြီးမယ်လို့ထင်ပါတယ်ကဲအဲ့တော့အထက်မှာကျွန်တော်သွားဆူတောင်းလိုက်ပါအောင်မယ်ကျွန်တော်ဘာဆူတောင်းခဲ့လဲပြိတ္တကြီးတို့ခံမဲကြည့်ကြပါဦး